င်္ဂလာပါရှင်ကျမတော့ဖူအီအီနွယ်ပါ DV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါရှမ်းပြည်မြောက်ပိုင်းမြန်မာနိုင်ငံအလဲပိုင်းနဲ့အထက်ပိုင်းကတိုက်ပွဲတွေကြောင့်ရန်ကုန်နဲ့မန္တလေးမြို့တွေမှာစစ်ဘေးတိမ်းရှောင်သူတွေပိုများလာပြီးအင်အားရခက်ခဲလာသလိုအဲစင်းတင်းတင်းကြပ်ကြပ်စစ်ဆေးတာတွေလည်းရှိတယ်လို့မြို့ကန်တွေကပြောပါတယ်ဇွဲသစ်သတင်းပေးပို့ထားပါတယ်ရှင်ကျောင်းနဲ့နဲ့မန္တလေးအထိနီးကပ်လာတဲ့စစ်ရေးသတင်းတွေကြောင့်အဲ့ဒီဒေသကငွေကြေးတန်နိုင်တဲ့သူတွေစစ်တပ်နဲ့ပတ်သက်တဲ့အတိုင်းဝိုင်းတွေနဲ့မြို့ကန်တချို့ရန်ကုန်နဲ့မန္တလေးမြို့တွေကိုစစ်ဘေးတိမ်းရှောင်ပြောင်းရွှေ့လာကြပါတယ်။အထူးသဖြင့်ရှမ်းပြည်မြောက်ပိုင်းနဲ့ပြည်ဝင်ဒေသကလူတွေကမန္တလေးနဲ့ရန်ကုန်ကိုအဓိကစစ်ဘေးတိမ်းရှောင်ကြပြီးရှမ်းမြောက်ရခိုင်ပြည်နယ်နဲ့မန္တလေးတိုင်းကဒေသခံတချို့ကတော့ရန်ကုန်မြို့ကိုစစ်ဘေးတိမ်းရှောင်လာကြတယ်လို့ဆိုပါတယ်။ရန်ကုန်မှာတော့ပြီးခဲ့တဲ့ဇွန်လလောက်ကတည်းကစစ်ဘေးတိမ်းရှောင်လာသူတွေရောက်ရှိလာခဲ့ပြီးအင်အားကားတွေကလည်းနှစ်ဆကနေသုံးဆလောက်ထိတက်လာတယ်လို့မြို့ကန်တွေကပြောပါတယ်။စစ်ရှောင်တဲ့သူတွေကတော့ဟိုရန်ကုန်မှာလည်းအနေထားတစ်ခုအနေနဲ့ပို့ပြီးတော့များလာတယ်ပေါ့။အင်အားကားကတော့ဈေးတက်တယ်ပေါ့နော်။အရင်က၄-၅သိန်းလောက်နဲ့အင်အားကားတွေကခုနောက်ပိုင်း၈သိန်းလောက်ထိဖြစ်သွားတယ်ကြားလိုက်မိတယ်ပေါ့နော်။ဟိုအဲဒီကတော့တန်ရတယ်ပေါ့။ဘာလို့လဲဆိုတော့အဲဒီစစ်မစစ်စစ်ဒီအဲဒီလာဆက်တဲ့ချိန်မှာဒီလူကဟိုအဲဒီနဲ့မှမပါဘူးဆိုရင်ဒီဈေးငွေဆောင်ရတာတွေအနေထားကြီးရှိတဲ့အတွက်ရုံးခေါ်တော့တာရှိတဲ့အတွက်အဲဒီကတော့တိုင်ကြားနေရတဲ့သဘောတရားအရာပေါ့နော်။ဟိုဘာလို့ပြောရန်ကုန်လေးရောက်လာအောင်မယ်ဆိုတော့ရန်ကုန်မှာတော့အိမ်ချမ်းကြီးအငါးဈေးခွက်အယောင်ဈေးခွက်ကတော့ဒီထက်ပိုပြီးတော့ကျက်မယ်ဈေးတက်မယ်ငါးရခတ်မယ်ဆိုတဲ့အနေထားကတော့ပိုဖြစ်လာမှာပေါ့နော်။ရန်ကုန်မှာစပေးရှောင်ပြည်သူများပြားလာတာနဲ့တူစစ်ကောင်စီကလည်းအဲဒီစစ်တာတွေပို့လွှတ်လာပါဗျ။အထူးသဖြင့်တိုက်ပွဲဖြစ်ပွားရမျိုးတွေကနေစစ်ဆောင်လာသူတွေဆိုရင်ရက်ကွက်ရဲစခန်းထောက်ခံစာတွေမပါတာကြောင့်ဒဏ်ကြေးပေးဆောင်ရတာတွေအင်ရှင်တွေကအင်ငါမပေးတာတွေကြောင့်ရတယ်လို့ကာယကံရှင်တွေကပြောပါတယ်။ဒါပြင်အင်ပါရှင်တွေအနေနဲ့လည်းအင်ငါပေးမဲ့သူတွေရဲ့အချက်လက်တွေကိုတောင်းဆိုထားပြီးအုပ်ချုပ်ရေးမှုစီမှာအဲစင်းတိုင်ကြတဲ့အခါအင်ငါတွေဟာနိုင်ငံရေးနဲ့ကင်းလွတ်ကြောင်းထောက်ခံပေးရတာမျိုးရှိတယ်လို့လည်းဆိုပါတယ်။ငါရခက်ခဲရဆိုအခုကလာတော့ခက်ခဲမယ်ခင်ဗျာ။ဘာလို့လဲဆိုတော့ဟိုဒီရက်ကွက်အုပ်ချုပ်ရေးမှုတွေဘာလို့စီမှာဆိုရင်ကျွန်တော်တို့ကဒီအဲစင်းတိုင်ရပြီပေါ့နော်ငားလိုက်ပြီးတော့အရှင်စီကနေပြီးတော့အရှင်ရဲ့အရှင်ခေါ်သွားပြီးတော့ထောက်ခံတာလုပ်ရတယ်ပြီးအဲ့လူကဥမာနယ်တော့ပါတော့ဆိုလို့ရှိရင်အိမ်တော်သူစင်းနေပါတယ်သူတို့ကတခြားကြည့်တယ်ကြည့်ပြီးလို့ရှိရင်သူတို့ကအမှအဲ့ဒီကိုနေတဲ့ဥမာတာဂက်တာပေါ့နော်တာဂက်တာ9ရက်ကွာဆိုအဲ့9ရက်ကွာကအုပ်ချုပ်ရေးမှုစီမှာသွားပြီးတော့လက်မှတ်တွေပဲထိုးထားပြီးတော့လုပ်ထားရမယ်မလုပ်လို့မရဘူးလားအခုသူတို့ကဟိုဆွဲတီဆွဲရည်လည်းရှိတော့အဲ့တော့ငားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအခုနည်းနည်းပေါ့နော်နိုင်ငံကိစ္စပါဝင်မှုတွေလို့ဆိုလို့ရှိရင်တော့ငားကခက်လည်းခက်ပါတယ်မန္တလေးမြို့မှာလည်းစစ်ဆောင်ရေးအတွက်များပြားလာတဲ့အတွက်အင်ငါးရခက်ခဲနေတယ်လို့ဆိုပါရယ်။မတရားမိုးကုတ်မြင်းချံတောင်သာစတဲ့မြို့နယ်တွေကပြောင်းရွှေ့လာကြသူတွေများပြီးအချို့ကဆွေမျိုးနှိစက်ရနဲ့အချို့သူတွေကတော့ဘုံကြီးကျောင်းတွေမှာတွားရောက်နေထိုင်နေကြတယ်လို့မြို့ကန်တွေကပြောပါရယ်။အင်းချင်းစစ်တာကမှတ်ပုံတင်နေရော်လူတွေရောတပ်ပုံရိုက်တယ်လို့လည်းသိရတယ်။တချို့ကျတော့လည်းအဲ့လိုပေါ့ဦးစင်းနေရပေါ့ကျောင်းထဲမှာမနေနဲ့အပြင်မှာထွက်နေဆိုပြီးတော့ချို့တဝက်ကလည်းအပြင်မှာထွက်ပြီးအဲ့လိုနေကြရတယ်လည်းရှိတယ်။ဆောင်ရွက်လို့မရတဲ့ကိစ္စမျိုးအကောင်းဆုံးအတက်နိုင်ဆုံးကြော်ဖြတ်ဖို့ပဲတွေးထားတယ်။တကူးလာပြီဆိုရင်တော့ဘေးကင်းအောင်တက်နိုင်ဆုံးနေချရမှာပေါ့။အားလုံးစီစီလုံးလုံးနဲ့ကြော်ဖြတ်နိုင်မလို့လည်းယုံကြည်ပါတယ်။အခုအခါရန်ကုန်ကိုစစ်ဘေးရှောင်ကြသူတွေများလာသလိုအဲစင်းစစ်တာတွေလည်းပိုလွတ်လာတာကြောင့်အင်ရှင်တွေကစစ်ရှောင်တွေကိုလက်မခံရဲကြသလိုအဆောင်တွေကလည်းစစ်ရှောင်တွေကိုလက်မခံတဲ့ကန့်သတ်မှုတွေလုပ်လာတယ်လို့သိရပါတယ်။မန္တလေးမှာတော့အင်္ဂါကဇင်းနှုန်းတွေကကျပ်3သိန်း3သိန်းဝန်းကျင်လောက်ကစားလို့4သိန်းကနေ5သိန်းလောက်အထိဈေးတက်သွားတယ်လို့သိရပါတယ်။မန္တလေးမြို့မှာလည်းဩဂုတ်လပထမပတ်ကစတင်ကတချို့နေရာတွေမှာအဲစင်းစစ်စီတာတွေရှိတယ်လို့မြို့ကန်တွေကပြောပါတယ်။ကျွန်တော်ဇွဲသစ်ပါ။စစ်ကောင်စီကဖမ်းဆီးထားတဲ့ Aeron Orange ဈေးဝယ်စင်တာဒရိုက်တာဖြစ်သူဂျပန်နိုင်ငံသား Mr. Kasamatsu Hiroshi ကိုထောင်ဒဏ်တစ်နှစ်ချမှတ်လိုက်တဲ့အကြောင်း Nikkei Asia ဂျပန်သတင်းမှာဖော်ပြပါတယ်။စစ်ကောင်စီလက်အောက်ခံတရားရုံးကနေဩဂုတ်လ17ရက်နေ့ကအမိန့်ချမှတ်လိုက်တဲ့အကြောင်းတန်တမန်သတင်းရင်းမြစ်တစ်ခုကထုတ်ဖော်ပြောဆိုခဲ့တာလို့ဆိုပါတယ်။တတ်မှတ်ထားတဲ့စံစည်းနှုန်းတွေထပ်ပို့ပြီးအမျက်တင်ရောင်းချလို့ဆိုတဲ့အကြောင်းပြချက်နဲ့စံစွားလုပ်ငန်းရှင်9ဦးနဲ့မစ္စတာကာဆာမတ်ဆုအပါအဝင်စုစုပေါင်း12ဦးကိုစစ်ကောင်စီကပြီးခဲ့တဲ့ဇွန်လကုန်ပိုင်းကဖမ်းဆီးအရေးယူထားခဲ့တာဖြစ်ပြီးအပြစ်ရှိကြောင်တွေ့ရှိရင်ထောင်ဒဏ်3နှစ်အထိချမှတ်ခံရနိုင်တဲ့အရေးကြီးကုန်စီနဲ့ဝန်ဆောင်မှုဥပဒေပုံမှန်9နဲ့အရေးယူသွားမယ်လို့ထုတ်ပြန်ထားခဲ့တာပါ။သက်ဆိုင်ရာဂျပန်အစိုးရအာဏာပိုင်တွေကသူ့ကိုချက်ချင်းလွတ်ပေးဖို့တောင်းဆိုနေကြချိန်မှာပဲအခုလိုထောင်ဒဏ်အမိန့်ချမှတ်လိုက်တာဖြစ်ပါတယ်။ပြီးခဲ့တဲ့2022ခုနှစ်တုန်းကလည်းစစ်ကောင်စီဟာမှတ်တမ်းရုပ်ရှင်ရိုက်ကူးတဲ့ဂျပန်ဒရိုက်တာတိုရိုကိုဘိုတာကိုရန်ကုန်မြို့မြောက်တကုံမှာပြုလုပ်ခဲ့တဲ့
စစ်အာဏာသိမ်းမှုစန့်ကျင်ဆန္ဒပြပွဲကိုလိုက်ပါတရင်ယူရိုက်ကူးရေးလှုပ်ချေဖမ်းဆီးထောင်ချခဲ့ပါသေးတယ်ရှင်ဒီဗီယုံမြင့်တန်ကြရင်နောက်ဆုံးရသတင်းတွေကိုရှုစားကြရပါကျမတော့ပူဤနွယ်ပါကြည့်ရှုနာဆင်ပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်